ကျွန်တော်တို့ဒီကဘာလုံးမှာငလျင်ကဘာကြောင့်လှုပ်တယ်လဲဘာကြောင့်လှုပ်တဲ့နေရာနဲ့လှုပ်တဲ့အချိန်မတူတာလဲမင်္ဂလာပါကျွန်တော်ကတော့စီစဉ်တင်ဆက်ဆိုတက်ကတော့ SM ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့မြောက်ပေးသွားမယ့်အကြောင်းအရာလေးကကျွန်တော်တို့ဒီကဘာလုံးမှာငလျင်ဘာကြောင့်လှုပ်တာလဲကိုကျွန်တော်ဒီနေ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ဗီဒီယိုလေးကိုလုံးဝကြော်ပြီးမကြည့်ပါနဲ့အကယ်လို့သင်ကကြော်ပြီးကြည့်ပါကကဘာငလျင်လှုပ်အကြောင်းတွေကိုနားလည်မှာမဟုတ်ပါဘူးဒါကြောင့်ဒီဗီဒီယိုလေးကိုအဆုံးထိအသေးစိတ်နားလည်အောင်ကြည့်ပါလို့ကျွန်တော်တို့တောင်းဆိုချင်ပါတယ်ကဲဒါဆိုစားလိုက်ကြရအောင်ငလင်လှုပ်တာကိုအဓိကအကြောင်းရင်းနဲ့ကြည့်မှဆိုရင်ကျွန်တော်တို့ဒီကဘာအလွာများကြောင်းဖြစ်ပါတယ်ငလင်ဘာကြောင့်လှုပ်တာလဲသိဖို့အတွက်ကျွန်တော်တို့ကဘာအလွာအကြောင်းတွေကိုသိရပါမယ်ကျွန်တော်တို့ဒီကဘာလုံးမှာအလွာ၄မျိုးရှိပါတယ်ပထမအလွာကအခွန်ဖြစ်ပါတယ်ဒါကျွန်တော်တို့နေတဲ့အလွာပဲဖြစ်ပါတယ်အခွန်လို့ခေါ်ပါတယ်ဒုတိယအလွာကိုအကာလို့ပြောပါတယ်တတိယအလွာကိုအပြင်းဦးတိုင်းလို့ပြောပါတယ်စတုတ္ထအလွာကိုအတွင်းဦးတိုင်းလို့ပြောပါတယ်ကျွန်တော်တို့နေတဲ့ကဘာအခွန်ဒီကဘာအကာအလွာပေါ်တဲ့ရွေးလျားနေသည်ဒီအခွန်ဒီ Titanic Plate များဆိုသောမြေကြီးအလွာတုံးများဖြင့်ဖွဲ့စည်းထားသည် Titanic Plate ဆိုတာပါလဲ Titanic Plate ဆိုတာကကျွန်တော်တို့ဒီကဘာလုံးမှာ Titanic Plate ဆိုပြီးမြေကြီးအတုံးနဲ့အများကြီးခွဲထားပါတယ်ဥပမာအနေနဲ့ရှင်းပြမှဆိုလို့ရှိရင်ကျွန်တော်ဒီပုံစံမှာပြထားတဲ့အတိုင်းဒီဘက်အရှင်းက Titanic Plate တစ်ခုဖြစ်ပါတယ်ဒီဟာက Titanic Plate နောက်တစ်ခုဖြစ်ပါတယ်ဒီဘက်အရှင်းကလည်း Titanic Plate တစ်ခုဖြစ်ပါတယ်ဒီလိုမျိုးပဲ Titanic Plate ဆိုပြီးမြေကြီးအလွှာတွေအများကြီးခွဲထားပါတယ်ဒါကဒီ Titanic Plate ကကျွန်တော်တို့ကဘာအောက်ကအကာပေါ်မှာရွေးလျားနေပါတယ်ကျွန်တော်တို့မသိတောင်ရွေးလျားနေပါတယ်ဒီ Titanic Plate ကနေ့စဉ်ရွေးလျားနေပါဗျာရွေးလျားနေတဲ့အချိန်နဲ့အမြင်နှုန်းကလည်းမတူပါဘူးဒီလိုပဲရွေးလျားနေရင်နဲ့ဒီ Titanic Plate အလွှာမြေတုံးတွေကတစ်ခုနဲ့တစ်ခုတိုင်ပုံမိထိစက်မိဒို့မဟုတ်ခွာချသွားမှုကြောင့်မြေကြီးထဲတွင်စွမ်းအင်များစုဆောင်းနေပြီးတစ်ချက်တည်းပေါက်ကွဲမှုဒို့မဟုတ်ပြုတ်ထွက်လာသောအခါငလျင်ဖြစ်ပေါ်လာသည်ဒါဆိုငလျင်ဘာကြောင့်လောက်တာလဲနားလည်တော့ပါပြီဘာကြောင့်ငလျင်လှုပ်တဲ့နေရာနဲ့ငလျင်လှုပ်တဲ့အချိန်မတူတာလဲဘာကြောင့်တချို့နေရာမှာငလျင်တွေအများကြီးလှုပ်တယ်လဲဘာကြောင့်တချို့နေရာမှာမတိတောင်လှုပ်တာလဲကျွန်တော်ကရှင်းပြတဲ့အတိုင်းဒီ Titanic Plate မြေကြီးအလွှာတုံးတွေကတိုင်းမီမှုဖြစ်တဲ့နေရာမှာဒီငလျင်ကအကြီးကြီးလှုပ်ပါတယ်ဘာကြောင့်အချိန်မတူတာလဲဆိုတော့ဒီ Titanic Plate ရဲ့အမြေကြီးအလွှာတုံးတွေကတိုက်တဲ့နေရာမှာတူလို့ပါကဲလို့ကျွန်တော်တို့မြန်မာနိုင်ငံမှာအဲ့ဒီ Titanic Plate တွေကတိုက်မိရင်ကျွန်တော်တို့မြန်မာနိုင်ငံမှာငလျင်လှုပ်ပါမယ်အခြားနိုင်ငံမှာ Titanic Plate အဲ့လိုမျိုးတိုက်မိရင်ဒုံမဟုတ်ထိစက်မှုတို့ပွားချသွားတာတို့အဲ့လိုမျိုးဟာတွေဖြစ်နေရင်အဲ့ဒီနေရာမှာငလျင်လှုပ်ပါမယ်ကဲဒါဆိုဒီလောက်ပါပဲငလျင်လှုပ်တာကိုနားလည်လောက်ပါပြီဒီလိုမျိုးနောက်တဲ့ဗီဒီယိုကြည့်ဖို့အတွက်ကျွန်တော်တို့ရဲ့ဗီဒီယိုလေးကို like ပေးပြီး channel လေးကိုလည်း subscribe ကိုနှိပ်ထားပေးပါလို့ကျွန်တော်တို့တောင်းဆိုချင်ပါတယ်